ကျွန်တော်တို့တသိန်းဆန်တသိန်းဆန်လို့ဆိုရင်ဟိုစုငွေကအဲ့လူက4000ရှိတယ်ပတ်စံ6000ကြီးသွားလိုက်ပါတော့ယူသွားပြီးသွားဆန်ဟုတ်တယ်ဟုတ်တယ်အဲ့လိုမရဘူးခုနေလို့ရတယ်ဟိုတယောက်တည်းဖြစ်နေလို့အုပ်စုလိုက်လာရပါလို့လေเนี่ยอุกระดิยออุกระละวงลวยมีเลยดิคุณมีတော့จ่ามาโกดิ damage แต่คู่โลชื่อเลยเป้ไม่สัตว์ได้แต่ดูดิงูนี่คู่นี่มั้ยพอมั้ยมีซ้อมมั้ยဆိုแล้วซ้อมပေါ့ปูนแล้วโหย่าได้ดูอ่ะสัตว์อ่ะราก็เน่ได้พอมั้ยกูว่าจุราอ่ะมากเลยဆိုโลชื่อเลยดูปูนงูเปลี่ยนไปเลยไอ้ตัวนี้ซื้อตัวละไม่นี่หรอกอ่ะเป้อ่ะเราเนี่ยเป้ถั่วแล้วถั่วดิถั่วพี่เราตะทิ้งของเรา4000ยอมอ่ะอือกูเราส่วนเนี่ยตีก็15,000บาทเลยครับဆိုလေးတောင်းရောင်းတဲ့ဆန်တော့တေကကျွန်တော်6000ရောင်းရတယ်အဲကျွန်တော်ကအဲ့ပင်းနဲ့စားကျွန်တော်စပန်းနဲ့စားလို့မရဟုတ်တယ်စပန်းကလေးပဲလေးပဲဘာလို့ရတာဟာနေပဲကျွန်တော်ကဒီမှာအထွက်ကောင်းတုံးလေကျွန်တော်တို့ကဒီမြေတူပြေဝါမလုံးနိုင်တဲ့ခါမျိုးကြတော့နော်ဟိုမျိုးစားနဲ့စနေကြမှုနည်းတဲ့ခါကြတော့ကျွန်တော်တို့ကစပန်း50 60ထွက်တယ်ဆိုတာဒါတော်တော်ရှာရမှာဒါထိတ်ကောင်းလေးပေါ့နော်ကျွန်တော်ဆိုရင်ဝေးရဟိုနေ့နေပေါ့မျိုးတိကြီးပဲကျွန်တော်ထည့်တာမျိုးတိကြီးပဲဆိုအခုအစိုးရဒါဒီနေ့မျိုးတိဆိုအဲ့ဒါထည့်ဒါပေမဲ့ကျွန်တော်ညီမအဲ60ဆိုအလုံးကြီးကိုကျွန်တော်ထုတ်ဦးလားအဲပြီးခဲ့နှစ်ကဆိုရင်ကျွန်တော်တက်ပြရကောင်ဆို35နဲ့ထုတ်တယ်အဲကောင်အဲ့ဒီချုံသွားတယ်ငါထွေးပါဘူးအင်းနောက်ပြီးတော့မြေစီမြောတာအခုခန်းချောက်လာပြီးတော့ဒီမထွက်တဲ့ပြဿနာကိုလို့ဘယ်လိုမြင်ရလဲစေစာပြိုတိနံနေအထွက်နည်းလာတာဘာကြောက်လို့ထင်တယ်ဘယ်ကျွန်တော်ပေါ့ပြန်လို့လားဒါမှမဟုတ်မြေကြီးပိုးသက်စီတွေတက်မြောစာတွေမတရားအလွန်ကျွံသုံးလို့လားကျွန်တော်ကဘိုးရဲ့တက်မြောစာသုံးမလို့နိုင်လားကျွန်တော်တဘာမျိုးသားဗျအခုကျွန်တော်တို့ဆိုရင်ကျွန်တော်တို့ဒီဘက်မှာနွားမရှိတော့အရင်ကဆိုရင်နွားချီရှိတယ်နွားချီချရအောင်နော်အခုကျွန်တော်ကနွားဆိုတာကျွန်တော်ဒီမှာတော်တော်ရှားသွားတယ်အဲဒါဒီအိမ်လောက်ကဘာမျိုးလားဟုတ်တယ်နွားမတည်တော့နွားမရှိကျွန်တော်ကလည်းဆက်နဲ့တုံးတယ်တုံးတဲ့ခါကျတော့ကျွန်တော်တဘာမျိုးသားကျွန်တော်လေတမဘယ်မှမရတော့ဘူးနွားမျိုးရှားရှားသွားတော့မြေစီချင်းကြတော့လေတမပတ်စံမရှိတော့မြေစီကိုဖောတည်မတုံးနိုင်မတုံးနိုင်တော့အထွက်တုံးလို့ကြတာပေါ့နော်ကျွန်တော်ကြားဘူးတာတော့အဲထိုင်းနိုင်ငံတို့ဘာလို့မှာကုလိုတဘဒီမြေစီမျိုးစာခန်းချောက်လာတဲ့ပြဿနာအခြေခံဒီဓာတ်မျိုးစာတွေတဘမျိုးစာတွေကအလွန်ကြုံပေါ့နော်ခနှုံးကောင်းနဲ့ကောင်းလို့ဆိုချက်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 သူက3-4နှစ်တည်းပြဿနာမရှိဘူး5နှစ်6နှစ်လောက်စက်တိုက်လုတ်လာတဲ့ခါကျအဲမြေစီဩစာတွေကတဘဟိုတဘအမျှကြီးပြက်ပြီးတော့မြေစီခန်းချောက်သွားဖောက်တိုက်ဆက်ပြူးတည်နေဘလောက်ဆက်ဆက်အထွတ်မတူအထွတ်မထွက်တော့ကျွန်တော်ပင်နေကျွတ်ပြီးတော့ဒီမျိုးစာမသုံးနိုင်လို့မထွက်တာဟာမသုံးနိုင်မသုံးနိုင်ဆိုလေသမားဘူးကြီးလေသမားအများစုလေဒါကိုကတော့မှထိတွေ့နေတာနော်လေသမားအများစုကဘူးကြီးအဲ့ဒီအချိန်မှာအရန်ဒုက္ခရောက်တယ်အခုကျွန်တော်မြေစီဝယ်တဲ့ဆောင်ကမှအတိုးနဲ့ဝယ်ကြတာအတိုးနဲ့ဆိုရင်အခုကုန်ပြရောင်းနေငါးချက်တိုးနဲ့မြေစီကိုပေးပုံမှာပေးအဲ့လိုဝယ်တော့အဲ့လိုလေဘောဒီမသုံးနိုင်ဘူးနော်အဖြစ်ပေါ့ကျွန်တော်ကအပင်လေးလှန်ယုံလောက်လေးစိမ့်လာတော့ပတ်ပြီးပြီးသူပြေးသွားကျွန်တော်မကျွေးနိုင်စာပြေလောက်ပဲစာပြေလောက်လေအဲ့လိုနှစ်တိုင်းဆိုတော့ဒီကောင်ကဒီမြေရောမြေစီနှစ်ကိုအပင်ရဆဆလာကြောင်းနှစ်တိုင်းနှစ်တွေဝါကြတော့ကုန်ပြီလေမြေစီကခန်းကျော်သွားပြီပေါ့နော်ဒါမှမဟုတ်ဘူးအခုကျွန်တော်ဆိုလို့ချင်းเออซินตัวแล้วอ่ะพี่โหพี่အခုပလဲဆိုရတာနောက်ဆုံးပေါ့အဲ့ဒီအချိန်မှာซินตัวแล้วကျွန်တော်ထည့်တယ်တရားကြောက်ထည့်တယ်ကျွန်တော်ဒီမှာ60000ဖြစ်နေပြီဟုတ်တယ်ရင်းမီးရင်းမီးနေတာလေกว่าပြီပွာပါပြီလေပွာလာပြီเนาะအဲ့ဒါလေသမားတိုင်းအဲ့လိုอ่ะအဓိကတော့ဝေးရကျွန်တော်တို့อ่ะအခုဒီရေတကားတော့အခုကျွန်တော်အကြောက်ဆုံးဖြစ်နေလေသမားတိုင်းကြောက်တော့ဘုကြီးအခုလမ်းအစိုးဆုံးကတော့ဒီလမ်းတော့လို့ရှိရင်ဘယ်လိုလဲဟုတ်ဟုတ်